ตัวเลียจุซาอาทมุจังมาสามีบวยด้วยสังกงจุซาเกเบรสจะบ่งยีมีแรงตั้วกูกะจม้าตองบ่เกสามีบวยด้วยจ้ํามาตั้วแลญันแท้เมพุ ဒီစင်ဘာလ15ရက်နေ့ကနေ31ရက်နေ့အထိနပကြကျင်းပခဲ့တဲ့ဒီပန်းပွဲတော်ကိုတင်ဦးလွင်မြို့ကန်တော်ကြီးမှာပြုလုပ်ခဲ့ပါတယ်။နေ့စဉ်နေ့တိုင်းကျင်းပလေးရှိတဲ့ပန်းပွဲတော်ဟာ17ကြိမ်မြောက်ကျင်းပတာဖြစ်ပြီးထိုင်းနဲ့တရုတ်ပန်းပင်အမျိုးအစားပေါင်း25မျိုးနဲ့အတူပန်းအမျိုးခွဲပေါင်း96ခုမျိုးခင်းကျင်းပြသထားတာဖြစ်ပါတယ်။ ပြည်ဦးလင်ကိုလာရောက်လည်ပတ်ရင်ပန်းအလှမျိုးစုံကိုခန်းစားကြည့်စီခြင်းနဲ့ရည်ရွယ်ချက်နဲ့ကျင်းပတာဖြစ်ပြီးဒီနေ့မှာတော့ပန်းအတုနဲ့ပုံဖော်တာတွေကိုအသက်နိုင်ဆုံးချော့ချထားသလိုပန်းအစီတွေနဲ့တာအသုံးပြုထားပါတယ်။ဒါကျွန်တော်ပြောတော်လို့သတ်မှတ်လိုက်တဲ့ကာလကတော့ဒီဇင်ဘာ15ရက်နေ့ပြီးတော့31ရက်ဒါပေမဲ့ကျွန်တော်ပြောတော်ကအပင်နဲ့တန်တန်တော့ရှိပါသေးတယ်။အဲ့ဒီပင်လုံး
န်တန်တွေကဟိုအရင်တော့ပန်ပေါ်တော်တွေဆိုတာအတူတားများတယ်ဆိုတော့ဒါဝေဖန်တန်တွေကြာတော့ကျွန်တော်ဒီနှစ်လဲတက်နိုင်ဆုံးတော့ကျွန်တော်တို့ပန်အတူနဲ့ပုံဖော်တဲ့ရုံရုပ်ကြော်တွေရှော့ချလိုက်တယ်အစ်စ်တွေပဲတော်တော်များများလဲဟိုပြတ်တာထားတာပေါ့လေဒီနှစ်ကဒါပေမဲ့ဟိုအတူကတော့ကျွန်တော်တို့25ရာခိုင်နှုန်းကတော့ကျွန်တော်ပန်နေပါသေးတယ်ဘာလို့ဆိုရုံရုပ်ကြော်လုပ်တဲ့နေရာမှာလဲအတူနဲ့မှာလဲအဆင်ပြေလို့ပါဟုတ်ကဲ့ပါပန်းပွဲတော်မှာပန်းပြိုးပင်အရေအတွက်3,900ကိုဒီဇင်ဘာလကုန်အထိပြတ်တက်မယ်လို့တတ်မှတ်ထားပေမဲ့လည်းပန်းပင်အရေအတွက်ရဲ့တက်တန်းရှိသလောက်ပြတ်တက်သွားမှာဖြစ်ပါတယ်မြန်မာနိုင်ငံရဲ့အခြားဒေသတွေနဲ့ခံစားမှုမတူတဲ့ပြည်ဦးလွင်ဟာအခြားနိုင်ငံကိုရောက်သွားသလိုပျော်ရွှင်မှုကိုခံစားရပြီးစည်းကမ်းရှိတဲ့အပန်းဖြစ်သူတွေကြောင့်ဂုဏ်ယူကျေနပ်မိပါတယ်ပြည်ဦးလွင်ကိုလာတဲ့ fee ကဗမာပြည်ရဲ့ဒီအောက်ပိုင်းနေအလယ်ပိုင်းနေသွားတဲ့ fee နဲ့မတူဘူးဒီကိုရောက်သွားလို့ရှိရင်ရာသီဥတုလည်းပြောင်းသွားတယ်နိုင်ငံသားဒီဇိုင်းမျိုးလည်းဖြစ်တဲ့အတွက်တခြားနိုင်ငံမှာသွားနေရတယ်လို့ပဲအားကြမီအဲ့တော့ပျော်လဲပျော်တယ်ဂုံလဲဂုံอยู่တယ်ဒီမှာလည်းလူတွေလည်းစီကန်းရှိလာတာကိုလည်းဥကစေစုတင်ပါတယ်အချမ်းကိုကောင်းတယ်ပေါ့ပြည်ဦးလွင်ဟာအေးချမ်းသာရပြီးကြည်နူးဖွယ်ကောင်းတာကြောင့်ပြင်းဦးလွင်ရဲ့ပန်းမြို့တော်ကိုလာကြည့်ဖို့ဖိတ်ခေါ်ပါတယ်လို့မမီလေးကပြောပါတယ်။ဟောပြင်းဦးလွင်ကအေးချမ်းနဲ့သားရတယ်ကြည်နူးဖို့ကောင်းတယ်။အဲ့အတွက်အန်ဒီကဒီပြင်းဦးလွင်ကိုဟိုလာပြီးပန်းမြို့တော်လာကြည့်ဖို့ဖိတ်ခေါ်ပါတယ်။